စကိုင်းတိုင်းပြည်မျိုးကြက်ခိုင်ရေးပါတီမှမြို့နယ်အလုံးမှုဆောင်ကတော်လိုင်းမှာအတုံပြူရအတွဲဟုဆိုဟာမြို့နယ်ကြက်ခိုင်ရေးပါတီမှအတုံပြူနေတဲ့ကာတစီကိုစစ်တက်တဲ့တက်မတော်ထံလှူဒန်းခဲ့တယ်လို့သိရပါတယ်။အဆိုပါလှူဒန်းမှုကိုစစ်တက်တဲ့တက်မတော်တက်ဖွဲ့ဝင်တွေကမက်စလာ6ရင်းနဲ့ညနေ3နိုင်ဝန်းကျင်မှာကြက်ခိုင်ရေးပါတီရုံးခိုင်တဲ့ဆင်လက်ခံရရှိခဲ့တယ်လို့စစ်တက်တဲ့တက်မတော်ကောက်ဆောင်ကပြောပါဗါတယ်။မနေ့ကမွန်လွယ်3နိုင်လောက်မှဆက်သွက်ပြီးလှူဒန်းတာပါ တော်လိုက်အတွက်လိုအပ်တဲ့နေရာမှာတုံးဖို့ဆိုပြီးလှမ်းပြီးလှူတာပါအတော်လေးလည်းအံ့ဩသွားတယ်မယုံရဲယုံရဲနဲ့တော့ကြတာတက်ဖွဲ့တွေလိုက်သွားပြီးလမ်းတွေမှာကင်းမုံချပြီးကြက်ခိုင်ရုံုံသွားကြတာပါကားကဘက်ထရီအိုးတစ်လုံးလဲရတယ်ကားတ aya လေးလုံးလဲရတယ်မျိုးထဲမှာလိုအပ်တဲ့ပစ္စည်းတွေဝယ်ပြီးကြက်ခိုင်ရုံုံမှာတစ်ခါတည်းပြင်ဆင်ပြီးမောင်းပြီးပြန်ခဲကြတာညနေ9နာရီလောက်မှစခန်းကိုပြန်ရောက်ပါတယ်လို့စစ်တင်တဲ့တက်မတော်ခေါင်းဆောင်ကိုအိုးကာကအချိန်ကိုပြောပါတယ်စုစုပေါင်းပြင်ရတာ17သိန်းကုန်တယ် ဒီစစ်ကောင်စီစက်ကောင်စီဘက်ကတောင်းရောက်ထွက်လာတဲ့ကိမောက်တွေမြည်ပြီးဒီကောင်တွေပြန်ပြေးကြတယ်ဒီကောင်တွေမလုံရဲဘူးလို့သူကဆိုပါရစေ။ဂျက်ခိုင်ရေးပါတီမှလူတဲ့တဲ့ကားကိုစစ်တပ်နဲ့တမတော်ကမောင်းနှင်ယူဆောင်လာပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်အချို့ရောက်ရှိလာကမိတိအဖွဲ့ကယူဆောင်သွားကြောင်းမင်းမြတ်ခေရာဒေသခံတွေကပြန်လဲဖြစ်ကြခြင်းမရှိခဲ့ရာကြောင့်ဂျက်ခိုင်ရေးပါတီယုံကြည်နေရင်တလုံးကိုမိရှို့သွားခဲ့တယ်လို့ဒေသခံတွေကဆိုပါရစေ။မိရှို့ခံခဲ့ရတဲ့နေရင်ဟာ လက်ရှိတောင်ဝထန်းဆောင်နေဆက်ဖြစ်တဲ့စစ်ကောင်စီတိုက်ရိုက်စစ်ပဲ့ရေးရလုံချိုးဤတပွဲစားရဖအဖွက်ဝင်တူဦးရဲ့နေဖြစ်တယ်လို့သိရှိရပြီး၎င်းတို့ကိုယ်တိုင်မိသက်ကားမြောက်ခေါ်ယူပြီးမြင်းငင်းတက်ခဲ့ကစစ်သည်နဲ့တတ်မတော်တပ်ဖွဲ့ဝင်တွေကမိယူခဲ့တာဖြစ်တယ်လို့ဒေတာတွင်သတင်းလွှင့်ထားတယ်လို့ဒေတာဂရန်တွေကပြောဆိုပါတယ်။